မဒီနေ့ပုံမှာပြထားတဲ့လက်ပတ်တန်းလေးကိုပြောပြပေးမှဖြစ်ပါတယ်အခုအဲ့လက်ပတ်တန်းကိုပြောပြဖို့အတွက်ကျမပထမဦးဆုံးမူလလက်ပတ်တန်းလေးဆွဲထားပါတယ်လက်အရှိ9လက်မှယူထားပါတယ်ရှင်အခုဒီလက်ပတ်တန်းကိုဆွဲဖို့လို့အတွက်ကျမတို့ဒီလက်မောင်းအလယ်မြင်းလေးကိုထင်းထင်းရှားရှားဖြစ်အောင်မှတ်ပါမယ်ပြီးရင်လက်မောင်းရင်းမြင်းလေးကိုကျမတို့မြင်းမြောင်တစ်ကြောင်ဆွဲထားပါမယ်နော်အခုဒီလက်ပတ်တန်းကိုဆွဲဖို့လို့အတွက်ကျမလက်ဖောင်းပုံစံပြင်ယူပါမယ်နော်လက်ဖောင်းပုံစံပြင်ယူဖို့အတွက်ဆိုရင်ဒီအလယ်မှတ်ရဲ့ဒီဘေးကိုကျမတို့6စိတ်ယူပါမယ်ဒီဘက်ဘေးကို6စိတ်ယူပါမယ်ကျမတို့ဒီအမှတ်နဲ့ဒီအမှတ်နဲ့ကိုမြင်းမြောင်ဆွဲလိုက်ပါမယ်နော်အခုဒီအမှတ်ကနေဒီကိုတစ်လက်မှထပ်မှတ်မယ်နော်ပြီးရင်ကျမတို့ဒီအမှတ်ကနေဒီအောက်ဘက်ကိုတစ်လက်မှမှတ်မယ်ဒီအမှတ်ကနေဒီအောက်ဘက်ကိုတစ်လက်မှမှတ်မယ်နော်အခုအမှတ်ပုံစံလေးကွဲပြားအောင်လို့ကျမနာမည်လေးတွေတစ်ချက်မှတ်ထားမယ်နော်ဒါကအနောက်ဘက်အချမ်းပါအခုဒီအမှတ်တွေမှတ်ပြီးပြီဆိုရင်ကျမတို့ပထမဆုံးဘာလုပ်မလဲဆိုတော့အခုဒီလက်မောင်းရဲ့အမှတ်ကိုကျမတို့ဖြတ်ချပစ်ပါမယ်အဲ့တော့ကြောင့်မလို့ဒီလက်ကလေးကိုကျမတို့ခောက်လိုက်ပါမယ်နော်ဒီလက်မောင်းရဲ့အမှတ်ကိုကျမတို့ဒီအစလေးကိုပြတ်အောင်ညှပ်ပြနေနော်ပြီးရင်ကျမတို့စာရွက်အလွတ်တရွက်ယူလိုက်ပါမယ်ဒီစာရွက်အလွတ်တရွက်ပေါ်မှာကျမတို့အလယ်မြင်းတစ်ချောင်းဆွဲမယ်ပြီးရင်လက်မောင်းရင်းနေရာချဖို့အတွက်လက်မောင်းရင်းမြင်းအစ်တစ်ချောင်းထပ်ဆွဲထားမယ်နော်အခုနာကျမတို့ညှက်ထားတဲ့ဒီမြင်းပေါ်မှာဒီလက်မောင်းရင်းနေရာလေးကိုအညီထားလိုက်နော်ဒီမြင်းပေါ်မှာလက်မောင်းရင်းနေရာလေးကိုအညီထားမယ်ပြီးရင်ကျမတို့မကြွေအောင်ပင်လေးနဲ့တွဲထားနော်အခုကျမတို့ဒီအောက်ဖက်ကိုငြိမ်အောင်လုပ်ပြီးပြီဆိုရင်ဒီအပေါ်ဘက်လက်ဖောင်းအတွက်ကိုကျမတို့ပုံစံပြင်ယူမယ်နော်အခုပြင်ယူတဲ့အခါမှာကျမတို့သိရမှာဒီအလယ်မှတ်ကိုဒီမြင်းနေနဲ့ဆွဲထားခဲ့တဲ့ကျမတို့ဒီအလယ်မှတ်ကိုမညှက်ပစ်ဘူးเนาะဒီအခုကျမတို့ခဲနဲ့ဆွဲခဲ့တဲ့အရှေ့ချမ်းအနောက်ချမ်းနေရာတွေအကုန်လုံးကိုကျမတို့ကတ်ကြီးနဲ့အကုန်ခွဲရပေးမယ်ခွဲရပေးတဲ့နေရာမှာဒီအောက်ဖက်ဒီဟာကိုမဖြတ်ပြင်းနဲ့เนาะပြီးရင်ကျမတို့ဘာလုပ်မလဲဆိုတော့ဒီအလယ်မှတ်ကိုတော့ကျမတို့ဒီအလယ်မှတ်နဲ့အညီနေရာအသေးချထားပြီเนาะနေရာချတဲ့အခါမှာကျမတို့ဒီနှစ်ခုရဲ့အကွာအဝေးကိုအနည်းဆုံးတစ်လက်မကွဲနဲ့နှစ်လက်မှကြားထဲမှာကျမတို့နည်းနည်းလေးဟထားပေးပါဒီအကွာအဝေးဒီကျမတို့ပြီးရင်ပြန်ညှိယူပါမယ်เนาะအခုလောလောဆယ်ကျမတို့ဒီနေရာလေးကိုတစ်လက်မကွဲနဲ့နှစ်လက်မှကြားမှာကျမတို့ဟထားပေးမယ်ဟပြီးရင်ကျမတို့ဒီအလယ်မှတ်နဲ့စာရွက်ကအလယ်မှတ်နဲ့ကျမတို့ပတ်တန်ဆက်ကူကအလယ်မှတ်နဲ့ကိုညင်အောင်ထိန်းထားပြီเนาะထိန်းပြီးပြီဆိုရင်ကျမတို့ဘာလုပ်မလဲဆိုတော့ဒီခုကျမတို့ခွဲခဲ့တဲ့ဒီအမှတ်တွေကိုကိုကြိုက်တဲ့၍အဆင်ပြေသလိုခွဲမယ်ကျမကတော့တစ်လက်မှစီထားမယ်เนาะအခုကျမတို့ဒီလက်အပေါ်ပိုင်းကိုအတွန့်စာအတွက်ခွဲလိုက်တဲ့အခါမှာဒီပတ်တန်မှာပုံစံမညီမညာဖြစ်နေပါတယ်အခုကျမတို့ဒါကိုညှိဖို့လို့အတွက်ကျမတို့မှတ်ခဲ့တဲ့ဂျိုင်းအောင်မပါအမှတ်ရှိပါတယ်เนาะဒီဂျိုင်းအောင်မပါအမှတ်ကိုကျမတို့ဒီအောက်ခြေတနေရာနဲ့လာပြီးတော့လှမ်းဆက်ပြီးเนาะအခုကျမတို့ပတ်တန်မှာမှတ်ခဲ့တဲ့ဒီဂျိုင်းအောင်မပါအမှတ်ရှိပါတယ်အဲ့ဒါကိုကျမတို့ဒီမူလပတ်တန်မှာเนาะမူလပတ်တန်အမှတ်တစ်ခုနဲ့ဆက်ပေးပါရှင်ပြီးရင်ကျမတို့အဲ့နေရာလေးကိုဒီအတွင်းထဲကနေခွဲချောင်းလေးပေးပြီးเนาะအဲ့ဒီခါမှာကျမတို့မညီမညာဖြစ်နေတဲ့ဒီအခွဲတွေကိုကျမတို့ဖြည့်လို့ရပါတယ်အခုဒီနေရာတွေမှာဖောင်းနေတဲ့နေရာတွေကိုလည်းတကယ်လို့ကျမတို့ကဒီနေရာကိုအဖောင်းတွေကိုတိတ်ပြေးခြင်းတယ်ဆိုရင်လည်းဒီအပေါ်တွေကိုနည်းနည်းအရွှေ့အပြူလုပ်လို့ရပါတယ်เนาะ
အခုဒါဆိုရင်ကျမဒီလက်ပတ်တန်အတွက်ကိုပုံစံပြင်လို့ပြီးပါပြီအဲ့ဒီခါမှာကျမတို့ဒီဟာတွေကိုလက်အဝိုင်းလေးရအောင်ပုံစံလိုက်ချပါမယ်အခုကျမညှက်လိုက်မယ်နော်မညှက်ခင်မှာကျမတို့အရှည်ချမ်းအနောက်ချမ်းလေးမှတ်ပါမယ်ဒါဒီအရှည်ချမ်းမှာဒါဒီအနောက်ချမ်းမှာအခုဒါဆိုရင်ကျမပြင်ယူပြီးတဲ့လက်ပတ်တန်ပုံစံဖြစ်သွားပါပြီเนาะဒီဟာကိုကျမတို့ပိတ်စာပေါ်မှာတင်ညှက်ပါမယ်ပိတ်စာပေါ်မှာတင်ညှက်ရင်ကျမတို့လိုအပ်တဲ့ချုပ်စာတွေထည့်မယ်เนาะအောက်မှာလိုအပ်တဲ့ခောက်စာလေးတွေကျမတို့ထည့်မယ်เนาะပြီးရင်ကျမတို့ဒီပတ်တန်ကိုပိတ်စာလိုသဘောထားပြီးကြည့်ပြီးเนาะကျမပိတ်စာလိုသဘောနဲ့ဖဲပြားပုံစံလေးပြင်ပြပါမယ်เนาะအခုဒီဟာဒီကျမတို့ပိတ်စာပေါ်မှာညှက်ထားပြီးတဲ့ပိတ်စာပုံစံတစ်ခုပါပြီးရင်ကျမတို့ဘာလုပ်လဲဆိုတော့ဒီဟာလေးကိုအလယ်မြင်းလေးကိုခောက်ချိုးခောက်ပေးပါခောက်ပြီးရင်ကျမတို့6စာမပါအတိုင်းဓာတ်တွေကိုတိုင်းထားမယ်เนาะတိုင်းထားတဲ့အခါမှာဒီ6စာမပါအတိုင်းဓာတ်ဒီ6လက်မရှိပါတယ်ဒီ6လက်မကိုတဝက်ဝက်တော့ကျမ4လက်မခွဲရပါတယ်ရှင်ဒီ4လက်မခွဲအတိုင်းဓာတ်ကိုကျမတို့ဘာလုပ်မလဲဆိုတော့နှစ်စိတ်ယူလိုက်ပါနှစ်စိတ်ယူပြီးမြင်းမြောင်ဆွဲချပါပြီးရင်ကျမတို့ဒီနှစ်စိတ်ရာလေးတိုင်းညှက်ချမယ်เนาะညှက်တဲ့နေရာမှာဒီအောက်ဖက်ရမယ်เนาะကျမတို့အလိုက်တင်လေးဝိုက်သွားပြီเนาะအခုကျမတို့ဒီလိုလက်ကိုညှက်ပြီးပြီဆိုရင်ကျမတို့လုံးကိုကွတ်ချပါမယ်လုံးကိုကွတ်ချမယ်အောက်ဖက်ကိုကျမတို့လိုအပ်တဲ့ခောက်စာရှိရင်ခောက်ပလိုက်ပါမယ်ခောက်စာပြီးတဲ့အခါကျရင်ကျမတို့ဘာလုပ်မလဲဆိုတော့ဒီကြံတဲ့ဒီအတိုင်းတာကိုကျမတို့လက်ချုပ်အက်ကလေးတစ်ချောင်းယူလိုက်ပါရှင်ယူပြီးရင်ကျမတို့ဘာလုပ်မလဲဆိုတော့ဒီသူ့အလဲဒီမြင်းနေရာမှာကျမတို့ခြီလေးနဲ့လိုက်ထိုးပါမယ်အလိုက်တင်လေးခြီအကျဲလေးနဲ့ပြီးရင်ကျမတို့ဒီကျိုးလေးကိုဆွဲပြီးတော့ချုပ်နိုင်မယ်ဆိုရင်ဒီဟာလေးကအတွန်လေးဖြစ်သွားပါလိမ့်မယ်နော်ဒီလိုမျိုးလေးဆွဲပြီးတော့ဒီအထီကအတိုင်းလေးဆွဲပြီးချုပ်လိုက်ရင်အတွန်လေးဖြစ်သွားမယ်အဲ့ဒီအခါမှာကျမတို့ဘာလုပ်မလဲဆိုတော့ဒီအတွန်ဖြစ်သွားတဲ့အပေါ်မှာကျမတို့အလှကျိုးအလုံးလေးနဲ့တစ်ခါထပ်ပြီးတော့အသေးပြန်ချုပ်ပါမယ်ဆက်နဲ့ချုပ်ပြီးပြီဆိုရင်အခုကျမတို့ဒီလက်ကိုဒီနေရာလေးမှာအညီအလဲပခုံးအလဲမှတ်မှာအညီထားပြီးတော့လိုအပ်တဲ့အတွန့်စာတွေထည့်လိုက်မယ်ဆိုရင်ကျမတို့အခုပြထားတဲ့ဖဲပြားပုံလက်ပုံစံလေးရပါပြီရှင်အားလုံးစီပြေကြပါစေကျေးဇူးတင်ပါတယ်